အားလုံးမင်္ဂလာပါရှင်။ Live Myanmar News Channel လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်။ဒီနေ့တင်ဆက်ပေးခြင်းတဲ့ပတ်စံဘယ်လိုစုပါမേဖြူဟာလိုပါတယ်။ပတ်စံစုရဲဆိုတာကတော့အရှင်မက်ချက်တစ်ခုထားပြီးတော့ရေရှည်တီးဆောက်ထားတဲ့အလေးချင်းတစ်ခုဖြစ်ပါရဲ့ရှင်။ငွေတေးအောင်မြင်မှုမှာပတ်စံဘလောက်ဝင်တယ်ဆိုတာထက်ပတ်စံစုနိုင်တယ်ဆိုတာကပိုအရေးကြီးပါတယ်။ကိုဘလောက်စုနိုင်တယ်ဆိုတာကပို့ပြီးတော့အရေးကြီးတာပါလူတွေက မဝင်းတဲ့ပဆန်ကိုမျော गो ပြီးတော့အကျွေးယူတက်ကြရတယ်။ဒါကအဓိကမှားရွင့်နေတဲ့အချက်ပါပဲ။ကျမတို့တွေပဆန်ဆူနေတဲ့အချိန်မှာဘလို့ဘူဟာရီသုံးရမလဲဆိုတာအချက်ကျကျတင်ပြအောင်ချင်ပါတယ်။နံပါတ်၁ကတော့သုံးပြီးမှမဆူပါနဲ့။လဆာထုတ်တာနဲ့လိုချင်တဲ့ပစ္စည်းတွေကိုဝယ်ပြီးမှပဆန်ဆူတတ်ကြတယ်။တကယ်တော့လဆေဆူဆောင်းမဲ့ပဆတ်ပမာဏကိုသတ်မှတ်ဆူဆောင်းပြီးမှသာလိုအပ်တဲ့အရာတွေကိုဝယ်သင့်ပါတယ်။ လာစားထုတ်တာနဲ့ပထမအဦးဆုံးလောက်ရမှာကစူဆောင်းမဲ့ပစံကိုတိသက်ချန်ထားသင့်ပါတယ်ရှင်။နံပါတ်နှစ်ကတော့ဒီစိတ်ဆွဲမထပါနဲ့။7000ကျပ်ရှိတဲ့ iPhone ဝယ်မဲ့အစားအတန်အသင့်၃လောက်ကောင်းတဲ့၂သိန်းတဲ့ smartphone တစ်လုံးကိုဝယ်ပြီး7သိန်းကိုစူဆောင်းလိုက်တာကပိုအထိုက်ပဲရှိပါတယ်။နံပါတ်ကြီးဒီစိတ်ရဲ့နောက်မှာလိုက်နေတာထက်အရေးသေးကောင်းတဲ့ပစ္စည်းကို၃သိန်းနဲ့သမောပါ။ဆိုင်ဆိုင်မဲ့ဆိုရင်နံပါတ်ကြီးဆိုင်မှာထိုင်တာထက် အစားတော့ကောင်းတဲ့ဆိုင်မှာထိုင်တာကပိုရတာရှိတယ်လို့ဝေကုံလဲသက်သာစေပါတယ်ရှင်။အသေးဖွဲလေးတွေကိုခယူဆိုင်ပါ။နံမှတ်3အသေးဖွဲလေးတွေကိုခယူဆိုင်ပြီးတော့အအေးဘူးဝဲတောက်လိုက်လို့900ပဲကုံလားတခါတလေမှဘာမှမဖြစ်ပေမဲ့ကျိန်ဖန်များလာရင်စိတ်ဖန်များအနာဖြစ်တတ်ပါတယ်။ဥမာစတိုးဆိုင်တွေကပေးလိုက်တဲ့ချူချူအိတ်တွေကိုလှုပ်မဖြစ်ဘဲနဲ့အမိုက်ထဲတဲ့အိတ်လုံးမဲ့ဆိုရင်အမိုက်အိတ်ကုံဝင်သက်သာတဲ့တဘောပါ။ နံပ e ါတ်၄နှစ်ပတ်ဆောင်တဲ့ဖြူဟာတုံးကြည့်ပါပစ္စည်းတစ်ခုဝဲကျင်နေတဲ့ဆိုရင်ချက်ချင်းမဝဲသေးပါနဲ့အောင်နှစ်ပတ်နောက်ဆောက်လိုက်ပါနှစ်ပတ်နောက်ခြာတော့မှကိုယ်ကလည်းတကယ်လူကျင်နေတဲ့ဆိုရင်ပစ္စည်းကလည်းလိုအပ်နေတယ်ဆိုတော့မှဝဲလိုက်ပါစောင့်နေတဲ့အတော်အတွင်မှာတခြားလူဝဲလို့ကုန်သွားမှစိတ်မှုပါနဲ့ပိုကောင်းပို့လာတဲ့ပစ္စည်းတွေစိုက်မှရောက်နေပါပြီနံပါတ်၅အင်တာနက်ရှော့တော့မှာကိုယ်အလုပ်ဟာအင်တာနက်နဲ့မတိုက်ဆိုင်မှုဆိုရင်ဒီနေ့မှတနင်္လာရက်ပိုမသုံးပါနဲ့အင်တာနက်ကိုရိုးရိုးတော့ထားထိုက်ဆိုင် အဲ့လိုမျိုးတော့နားပူပြီးကောင်းပါ့မယ်။နံပါတ်6လိုအပ်တာလားလိုချင်တာလားလူတွေကကိုယ်အတွက်တကယ်မလိုအပ်တဲ့ပစ္စည်းမျိုးမှလိုချင်နေမိတတ်ပါရဲ့။မလိုအပ်တဲ့အရာတွေကိုဝယ်မိတဲ့လိုအပ်တာတွေထုတ်ရောက်ရမယ်ဆိုတော့ why in performance ကအတိုင်းပဲဆန်းနှောက်မှမလိုက်မိပါစေနဲ့။နောက်ဆုံးရင်ကြည့်တာကပတ်စံဆူတဲ့အခါမှာရေမန်းချက်ထားပြီးဆူတက်ဖို့ပါပဲ။ရေမန်းချက်ထားပြီးပတ်စံဆူတာကပိုထိတ်ပဲရှိတယ်လို့ပန်းတိုင်းတတ်မှတ်ပြီးရှောက်လနဲ့ဘဝဟာအနည်းတာရအပြည့်ဝနေရပါဘ။ ကျ okay, ေးတငငချင်းတွေလည်းတည်ရအောင်ဝ e င့ပေးလိုက်ပါအောင်ဗောကျမတို့ရဲ့လိုက်မြန်မာ channel ကနေပြီးတော့နိုင်ငံတကာမှာဗဟုသုတရစေရသတင်းအကြောင်းအရာများကိုတင်ဆက်သွားအောင်မှာဖြစ်လို့ကျမတို့ရဲ့လိုက်မြန်မာ YouTube channel နဲ့ Facebook page လေးကိုလည်း like and subscribe လေးလောက်ပေးထားကြပါလို့တိုက်တွန်းလိုက်ပါရရှင်ပရိသတ်များကိုဆေးနှံပြစမ်းမာဆွမ်းလန်းပြီးတော့အဆစအရာအစင်ပြေစေဖို့လိုက်မြန်မာအဖွဲ့သားများကစုတောင်းမေတ္တာပို့သအပ်ပါတယ်